70. バブリー年始始まるのは冷蔵庫に一箱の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  ってなんだらけで。
နေရာမှာပဲရှိပါတယ်။ကျန်တာတွေအားလုံးကကျွန်တော်ရဲ့ညီကောင်မတော်တွေအားလုံးရဲ့အားနဲ့ဒီ foundation ကိုတည်ထောင်ထားတာဖြစ်ပါတယ်။အဲ့တော့ကျွန်တော်တို့ foundation မှာအဓိကလိုအပ်ကကျွန်တော်တို့ညီကောင်မတော်တွေဒီလူလူတွေအားလုံးရဲ့ယုံကြည်မှုပါ။ဒီယုံကြည်မှုရှိမှပဲဒီ foundation ကရေရှည်တည်တတ်နိုင်မှာဖြစ်ပါတယ်။အဲ့လိုယုံကြည်မှုရဖို့အတွက်ဆိုရင်ကျွန်တော်တို့ကဘာတွေလုပ်ရလဲဆိုတော့အခုလိုပွဲမျိုးတွေကျွန်တော်မကြာခဏကျင်းပရပါလေဒီလိုမျိုးကျင်းပရဲဆိုတာဒါကျွန်တော်တို့ကဘုံပကမနာကိုပေါ်ချူရဲ့ပွဲမျိုးမဟုတ်ပါဘူးဒီလူတွေအားလုံးညီရရတဲ့ငွေကြီးကိုကျွန်တော်တို့ကအချိုးရှိရှိအသုံးချပါလေကျွန်တော်တို့ကအလုပ်ကိုတကယ်လုပ်နေပါလေဆိုတာကိုချက်ပြတဲ့ပွဲပိုင်းပွဲမျိုးပဲဖြစ်ပါတယ်ဒီလိုပွဲမျိုးတွေညများကျင်းပပြီးတော့ညများချက်ပြတော့ပါပဲကျွန်တော်တို့လူချင်းနဲ့ယုံကြည်ချက်ပြည်သူလူထုကသိနိုင်မှာဖြစ်ပါတယ်အဲ့လိုယုံကြည်ချက်တစ်ခုရပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ foundation ကိုလှူဒန်းနိုင်ဝင်ဝင်ပါလေတဖြည်းဖြည်းများလာမှာဖြစ်ပါတယ်ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကအဓိကရည်ရွယ်ချက်ကအဲ့ဒါပါပဲအဓိကတော့ကျွန်တော်တို့ယုံကြည်မှုများလို့ရှင်ပါတယ်အဲ့တက်မှုဒီလိုပွဲမျိုးတွေကိုကျွန်တော်တို့ကျင်းပပါတယ်အဲ့တော့နောက်တစ်ခုကဒီလိုပွဲမျိုးတွေကျင်းပတဲ့အခါမှာကျွန်တော်ကုန်ကျစရိတ်တွေရှိပါတယ်အဲ့ဒီကုန်ကျစရိတ်ကိုလည်းတစ်နိုင်ငံကကျွန်တော်တို့က foundation မှာရှိတဲ့ family ကိုအသုံးပြုကြရနေပြီးတော့ကျွန်တော်တို့တက်နိုင်သမျှကျော်နေအောင်တို့အမြဲတမ်းကြိုးစားပါတယ်ဒီပွဲဆိုလို့ရှိရင်ဒါဒီဗိုက်တာတွေတို့အားလုံးကိုအကုန်ကြက်ခံပြီးတော့ကျင်းပပြီးတဲ့ပွဲဖြစ်ပါတယ်ကျွန်တော်အရင်တစ်ခါတော့မှကျင်းပတဲ့ပွဲရှိပါတယ်အဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ဒီ website တခုလှူဒန်းတဲ့ပွဲလေးပါအဲ့ဒါကိုလည်းအရင်ဘက်ကနေပြီးတော့အကုန်ကြက်ခံပါမယ်ဆိုလိုတာကတော့ကျွန်တော်တို့ကဒီလိုပွဲမျိုးတွေကျင်းပခြင်းအပြင်ကုန်ကျစရိတ်တွေရှိတယ်ဆိုပေမဲ့ဒီလိုပွဲမျိုးတွေမှာကျွန်တော်တို့ရဲ့ညီကိုမောင်နှမတွေကျွန်တော်နဲ့မိသားစုတို့ခင်ပင်တဲ့သူတွေအမြဲတမ်းဒီလိုပွဲမျိုးမှာလှူဒန်းပါတယ်အဲ့ဒီလှူဒန်းတဲ့family ဟာကျွန်တော်တို့ဒီလိုကုန်ကြတယ်ဆိုတော့ဈေးတွေတက်ပို့ပြီးတော့ညားပြပါတယ်ကျွန်တော်တို့အတွက်လည်းအကျိုးရှိပါတယ်နောက်တစ်ချက်ကဒီလိုမျိုးချက်မှတ်ခြင်းအပြင်လည်းခုနကျွန်တော်ပြောခဲ့တဲ့ယုံကြည်မှုတစ်ခုကိုတိစောက်ထားပြီးသားလည်းဖြစ်ပါတယ်